ကျေးတော်ရှင်ဆရာတော်ရှင်တမြတ်တင်ပြယနေ့ညသာသနာတော်နှစ်2566နှစ်ကောဇာတက်တဲ့1384ခုနှစ်တပူရဲလာပြည့်ကျော်5ရက်2023ခုနှစ်ဖေဖော်ဝါရီလ9ရက်ဇာတာပတိနေ့ညဓမ္မဒါနကုသိုလ်ရှင်များဖြစ်ကြသောဥဇော်ဝင်ဥက္ကဋ္ဌအာယုဆောက်လုပ်ရေးကော်မတီများအုပ်စု6လပြည့်အားရည်စူး၍ကျန်ရဲသူမိသားစုများကောင်းမွန်နှစ်ဖက်သောမိဘများအားမူတာ၍ကွဲလွန်သူကိုဖြိုးဝေထေရှင်းနှစ်ပြည့်အာရည်စူးရေမတင်တင်ဆန်တာမောင်အေးမင်းကျော်ကောင်းမှုဦးအောင်မောင်ဒေါ်တင်ရွှေတို့အာရည်စူးရေဦးခွန်စော်ဝင်းဒေါ်ညနန်းညိုထွေးတာခွန်နေမျိုးအောင်မိသားစုဇေယျကြည်မျိုးခွန်ညီညီလွင်ခွန်လအောင်ကွဲလွန်သူဦးလှမိုးဦးအာရည်စူးရေဒေါ်မြတ်မြတ်မိသားစုမိဘများဖြစ်ကြသောဦးစောဖြူဒေါ်စောပုအာရည်စူးရေရန်ကုန်မြို့နေအမခငင်းဒေါက်တာဒေါခင်တက်တို့မှစူပေါင်းဆင်ရင်ကျင်းပပြီလို့အတော့အွန်လိုင်းဓမ္မတပည့်နဲ့ဆက်လေရေကျေးဇူးတော်ရှင်ပမောက်ကကြောဆရာတော်ဖျားကြီးမှတရားဒေသနာတော်များဟောကြားချင်းမြင့်ပေးသနာတော်မူပါယံဖျားတွေတော်ကျေးတော်သောဥခ၏ယုတိစွာရှောက်ထားပါသည်ဖျား1384ခုနှစ်ဒူရလာဝိချောင်းအာယေ2023ခုနှစ်ဖေဖော်ဝါရီလ9ရက်ကျာသာပရိနိဗ္ဗာန်အွန်လိုင်းမှာဟောကြားအပ်သောဒုက္ခချုပ်ငြိမ်းရန်နိလန်ရှားခြင်းအကြောင်းတရားဒေသနာတော်ယသဖရာရဲ့အဆုံးအမတရားတွေကဆင်းရဲဒုက္ခအဆုံးသတ်ဖို့ဆိုတဲ့ဥတီချက်ဒါအဓိကထားတာပဲဖြစ်တယ်ဒုက္ခဆိုတာရှားထားတဲ့ဘဝကိုယဉ်ညွန့်ပြီးတော့ပြောတာရှားထားတဲ့ခန္ဓာကိုဒုက္ခလို့ခေါ်တာအဲ့ဒုက္ခကိုလူတွေကအများစုကဒုက္ခလို့သဘောမပေါက်တာပေါ့နော်တပည့်စကြဟောတော့ငါတဲ့ပဲယသဗျာကသစ္စာ၄ပါးကိုရှင်းပြတဲ့အခါမှာဒုက္ခသစ္စာလို့ဆိုတော့ရှင်းပြတော့ဒုက္ခ၈မျိုးဒုက္ခမျိုးမျိုးရှင်းပြတဲ့တယ်မယ်စာတိပိဒုက္ခစရာပိဒုက္ခပရဏပိဒုက္ခအပိယဟိတံယောကဒုက္ခပြေဝေပြောကဒုက္ခယမေသနာလဝတိတံပိဒုက္ခအဲ့ဒုက္ခတွေကိုရှင်းပြပြီးတော့တန်ခိတေနပိစုပါရနခန္ဓာပိဒုက္ခဆိုအဲ့ဒီမှာရှေ့ပိုင်းကဒုက္ခတွေကတော့လူတွေဟာတွေ့ကြုံခံစားရတဲ့အခါမှာဒုက္ခမှန်တတိပြုမိကြတယ်ဒုက္ခမှန်တတိပပြုပြီတာဘာအရုံးဆိုရင်ဥပါဒณะခန္ဓာ၅ပါးရှားထားတာဥပါဒณะခန္ဓာဆိုတာတဏ္ဍိဋ္ဌိရဲ့အာယုံဖြစ်တဲ့ခန္ဓာလို့ဆိုလို့တယ်တဏ္ဍိဋ္ဌိဖြင့်ဆွဲလန်အပ်တဲ့ခန္ဓာအဲ့တော့လောကိခန္ဓာခန္ဓာဆိုတာကတော့ရှုခန္ဓာမှန်တပြတော့လောကီပဲဝေဒနာကြတော့လောကုတ္တရာစိတ်မှရှိတဲ့ဝေဒနာရှိတယ်လောကီစိတ်မှရှိတဲ့ဝေဒနာရှိတယ်ဥပါဒณะခန္ဓာလို့ပြောလို့ရှိရင်လောကီစိတ်မှရှိတဲ့ဝေဒနာကိုသာယူရတယ်နောက်တင်ညာဆိုတဲ့အခါမှာလည်းပဲလောကီစိတ်မှရှိတဲ့တင်ညာနဲ့လောကုတ္တရာစိတ်မှရှိတဲ့တင်ညာလောကီစိတ်မှရှိတဲ့တင်ညာခန္ဓာကိုပဲယူရတယ်သင်္ခါရဆိုတဲ့နေရာမှာလည်းပဲလောကိစိတ်မှရှင်နေစေရသိက်တွေရှိတယ်လောကုတ္တရာစိတ်မှရှင်နေဒီနေရာမှာလောကိမှရှင်နေစေရသိက်တွေဝင်လာယူရတယ်ဝိညာဉ်နဲ့ခန္ဓာဆိုတဲ့နေရာမှာလောကိစိတ်87လောကုတ္တရာစိတ်8ခုလို့ရှိတယ်ထင်မယ်လောကိစိတ်87ကိုသာလဲယူတာဆိုလိုတာက
ပုရုဒေနေနဲ့လောကုတ္တရခန္ဓာတွေလောကုတ္တရခန္ဓာဆိုတာဝိရဏတင်ညာသင်္ခါရဝိညာဉ်လောကုတ္တရပိုင်းဆိုင်ရာခန္ဓာအဲ့ဒီနံခန္ဓာ၄ပါးကလောကိနဲ့ဆိုင်နေလောကုတ္တရနဲ့ဆိုင်နေလောကုတ္တရပိုင်းကြတော့လက်လမ်းမမီဘူးကိုယ်တဏ္ဍာမဖြစ်တော့လက်လမ်းမမီဘူးမမီတော့အဲ့ဒါတဏ္ဍာနဲ့ဒိဋ္ဌိနဲ့ဆွဲလန်းစရာအကြောင်းရှိဘူး တဏ္ဍိဋ္ဌိရဲ့အာယုမဖြစ်နိုင်ဘူး။ဘာလို့လို့ဆိုသိမှမသိတာ။ကိုသိတဲ့အရာမဟုတ်ဘူး။မသိတဲ့အရာမှာတဏ္ဍနဲ့ဒိဋ္ဌိနဲ့တဏ္ဍနဲ့လိုချင်တတ်မဲ့မှုဒိဋ္ဌိနဲ့မာယွနဲ့အမြင်နဲ့ဆွဲလာမှုဆိုတာမဖြစ်နိုင်ဘူး။အဲဒါကြောင့်မို့တန်ခိတ္တေနပိစုပါရနေခန္ဓာဥပါဒနေခန္ဓာလို့ပြောလိုက်တယ်။ ပင်စဥပါဒနေခန္ဓာအဲ့ဒီဥပါဒနေခန္ဓာသည်တဏ္ဍဒိဋ္ဌိဆိုတဲ့တဏ္ဍဆိုတာကလိုချင်တာတတ်မဲ့တာနှိသက်တာဒိဋ္ဌိဆိုတာငါလို့အထင်မှားတာတတ္တဝါလို့အထင်မှားတာအဟံမမပေါ့နော်ငါလို့ဆွဲလန်းတာကငါလို့ထင်မှတ်တာကတဏ္ဍငါဟာလို့ဆွဲလန်းတာကတဏ္ဍ ဒိဋ္ဌိငါလို့ဆွဲမှတ်တာကဒိဋ္ဌိငါဟာလို့ဆွဲလန်းတာကတဏ္ဍအဲ့ဒီတဏ္ဍနဲ့ဒိဋ္ဌိရဲ့ဆွဲလန်းရာအာယုံပြုရဖြစ်တဲ့ခန္ဓာ၅ပါးကိုဥပါဒနာခန္ဓာလို့ခေါ်တယ်နော်အာယုံဖြစ်လို့ဥပါဒနာခန္ဓာဆိုလို့ရှိရင်အဲ့ဒီလောကီခန္ဓာဟာ မြတ်စွာဘုရားတဏ္ဍမှာလည်းရှိတယ်ယန္တာတွေတဏ္ဍမှာလည်းရှိတယ်တမန်ပုထုရှင်ပုဂ္ဂိုလ်ရဲ့တဏ္ဍမှာလည်းရှိတယ်မြတ်စွာဘုရားရဲ့ရုပ်ခန္ဓာရူပခန္ဓာစွာတော့စိတ်ကတော့အကုန်မသိနဲ့မြတ်စွာဘုရားရဲ့ရူပခန္ဓာဒါတဏ္ဍဒိဋ္ဌိရဲ့ဆွဲလန်းရဖြစ်တယ်ဒိဋ္ဌိအမြင်နဲ့လည်းမာယွင့်စွာမြင်နေ မြတ်စွာဘုရားရဲ့ခန္ဓာအပေါ်မှာပုရိသေပုဂ္ဂိုလ်တရားအနေနဲ့ဆွဲလန်းတယ်။ဒိဋ္ဌိအနေနဲ့ဆွဲလန်းတဲ့တဏှာအနေနဲ့ဆွဲလန်းတယ်။ဒါကြောင့်မို့မြတ်စွာဘုရားခန္ဓာပဲဖြစ်စေတဏှာဒိဋ္ဌိနဲ့ဆွဲလန်းရာအာယုံဖြစ်တဲ့ခန္ဓာမှန်သမျှဥပါဒနာခန္ဓာလို့ခေါ်တာ။ဥပါဒနာခန္ဓာသို့သော မြတ်စွာဘုရားရဲ့ခန္ဓာမှာတဏှာနဲ့ဒိဋ္ဌိတော့မရှိဘူး။ပုရုဇဉ်တွေရဲ့ခန္ဓာကြတော့တဏှာဒိဋ္ဌိလည်းရှိတယ်တဏှာဒိဋ္ဌိရဲ့အမြင့်မားရာဆွဲလန်းရာလည်းဖြစ်တယ်။နမျိုးမြတ်စွာဘုရားခန္ဓာကတော့တဏှာဒိဋ္ဌိတော့မရှိဘူး။သို့တော့တခြားပုဂ္ဂိုလ်တွေရဲ့တဏှာဒိဋ္ဌိနဲ့ဆွဲလန်းစရာဖြစ်တယ်။ဒါကြောင့်မြတ်စွာဘုရားကိုကြည့်ပြီးတော့ ရှင်ဝကတိလိုပုဂ္ဂိုလ်မျိုးကမြတ်စွာဘုရားရုပ်ရှင်ကိုဆွဲလန်းပြီးတော့နေတာ။နောက်ဘိက္ခုနီမလေးတူဆရဏဇဂုဟောတဲ့ကမ္မလည်းဘိက္ခုနီမလေးတူကမြတ်စွာဘုရားရုပ်ရှင်ပေါ်မှာဆွဲလန်းတယ်။အများသောအားဖြင့်တဏ္ဍဒိဋ္ဌိမခင်သေးတဲ့ပုဂ္ဂိုလ်တိုင်းဟာမြတ်စွာဘုရားရဲ့ရုပ်ရှင်ပေါ်မှာဆွဲလန်းကြတယ်။သောရိယတထေသာက ယ ahanan ဖြစ်တဲ့ရှင်ကစီရဲ့ခန္ဓာကိုဆွဲလန်းတယ်။အဲ့တော့တဏ္ဍနဲ့ဒိဋ္ဌိကသောရိယတထေသာရဲ့တဏ္ဍမှာဖြစ်တာ။အဲ့ဒီတဏ္ဍဒိဋ္ဌိရဲ့အာယုံကယ ahanan ဖြစ်တဲ့ရှင်ကစီရဲ့အရှင်ရုပ်ရူပါ။နော်။ရုပ်ခန္ဓာပဲဖြစ်တယ်။အဲ့တော့ယ ahanan ရဲ့ရုပ်ခန္ဓာကလည်းပဲတခြားပုဂ္ဂိုလ်ရဲ့တဏ္ဍဒိဋ္ဌိတို့ရဲ့ဆွဲလန်းရဖြစ်တယ်။ ဒါကြောင့်မို့လို့ဥပါဒနာခန္ဓာလို့ဆိုလို့ရတယ်ပေါ့ဥပါဒရဲ့အာယုဖြစ်တယ်သို့တော့ဥပါဒရဲ့တရားတော့မဖြစ်တော့ဘူးသူတို့ကတော့တမန်ပုထုဇဉ်တွေကြတော့ကိုယ့်ကိုယ်လည်းပြန်ဆွဲလန်းတယ်ကိုယ့်ရုပ်ကိုယ်လည်းကိုယ်ပြန်ဆွဲလန်းတယ်ကိုယ့်ရုပ်ကိုယ်လည်းပြုတ်တယ်အဲ့တော့ကိုယ့်ဟာကိုယ်လည်းမဆွဲဘူးသူများပေါ့လည်းမဆွဲတော့ဘူး သို့တော့သူများကကိုယ့်ပေါ်မှာဆွဲတယ်ဆွဲလန်းတယ်အဲ့ဒါကြောင့်မို့လို့
အဲ့တော့ဒီနေ့မြတ်စွာဘုရားကဟောတဲ့တုတ်တန်လေးတစ်ခုဒုက္ခချုပ်ငြိမ်းရနိလန်ရှာခြင်းမြတ်စွာဘုရားရဲ့တရားတော်တွေဟာခုပြောတဲ့ဒုက္ခချုပ်ငြိမ်းရဆိုဘယ်ဒုက္ခလဲအဓိကဒုက္ခဘယ်ဒုက္ခလဲလို့ဆိုသံခိတ္တိနပစ္စုပါဒနက္ခဏဒုက္ခ ဥပရณะခန္ဓာဆိုတဲ့ဒုက္ခခန္ဓာဆိုတဲ့ဒုက္ခအဲ့ဒီဒုက္ခချုပ်ငြိမ်းမှုဆိုတော့ဘုရုဇင်းတွေကခန္ဓာ၅ပါးနဲ့ယက်တည်နေကြတာလေတော်ဟာဆိုတာခန္ဓာ၅ပါးယအပ်ထားတာအဲ့ယက်ထားတဲ့ခန္ဓာ၅ပါးပြောလို့တာကခန္ဓာ၅ပါးဆိုတဲ့ဒုက္ခချုပ်ငြိမ်းရနိလန်ရှာရမယ်ဘာလို့နိလန်ရှာလို့လဲဆိုဒီခန္ဓာရှိနေရင် ဆေရုကပြောဆိုနေကြောင်းမှာပဲဖြစ်တယ်ခန္ဓာရှိနေသမျှသံသယဖြစ်သံသယထဲမှာဖြစ်ပြီးတော့ဆေရုကတွေနဲ့ကြုံကြတယ်မြတ်စွာဘုရားတောင်းမှာခန္ဓာရှိလို့ကြုံရတာအဲမြတ်စွာဘုရားကြုံတဲ့ဒုက္ခသိတဲ့ဒုက္ခမဟုတ်ဘူးလမ်းကြတဲ့မှာရှောင်တိမ်လို့မရအောင်ဆင်းတဲ့တိုက်တက်ခံရတယ်ဒီသမားတွေစေလွတ်ပြီးပြစ်ထားခံရတယ် ကြောင်မောင်းဆင်ပြီးတော့ခြာရခံရတယ်။အော်အမျိုးဆုံးပဲ။ရဟန္တာတွေလည်းအဲ့လိုဒုက္ခခံရတယ်။မဟာရတ္တဇနိယသုတ်ပါဆိုရင်ကကုသနာမြတ်စွာဘုရားရဲ့လက်ရတော်ရဝိတုရဆိုတဲ့ရဟန်းတော်ဟာမြတ်စွာဘုရားနဲ့ဆုံးကလိုက်ရင်မနက်ကကလေးတွေပူပြီးတော့ခဲနဲ့ပေါလို့ခေါင်းကွဲသွားတာတောင်ခံရတယ်။ဒါရဟန္တာပုဂ္ဂိုလ်ကြီးပဲ။ နော်အဲ့တော့လောကတွေမှာဒုက္ခဆိုအမျိုးဆုံးခံရတယ်အဲ့ဒါဘာလို့ခံရလဲခန္ဓာရှိပြီခန္ဓာရှိနေတဲ့တည်းမှာဒုက္ခတော့ခန္ဓာရှိတဲ့တည်းမှာဒုက္ခကိုရှောင်တိမ်လို့မရနိုင်ဘူးအဲ့ဒါကြောင့်ခန္ဓာမရှိအောင်လှုပ်ခြင်းဟာခန္ဓာမရှိအောင်လှုပ်ခြင်းဟာဒုက္ခကိုဆုံးသတ်ခြင်းပဲဖြစ်တယ် ခန္ဓာမရှိမှဒုက္ခဆိုအနိုင်မှဖြစ်တယ်ခန္ဓာရှိနေရင်နည်းနည်းလေးရှိနည်းနည်းဒုက္ခပဲဆိုပါစို့တရားဓမ္မကျင့်တဲ့အခါမှာရုပ်ခန္ဓာလေးမရှိတော့ဘူးနာမ်ခန္ဓာလေးပါးတွေရှိတယ်ဆိုတဲ့အရုပဖြစ်မှားတယ်နာမ်ခန္ဓာရှိနေသေးတဲ့ရှိသေးတော့ကြောင့်သူတို့လည်းဒုက္ခမလွတ်ဘူးတက္ကအသိဉာဏ်ပြပါကြီးကခန္ဓာတစ်ခုသာရှိတယ်ရုပ်ခန္ဓာတစ်မျိုးတည်းသာရှိတယ် အဲ့ဒါရှိသည့်အတွက်ကြောင့်သူလည်းဒုက္ခဆင်းရဲဒုက္ခဆိုမလွတ်ဘူးလုံးဝမရှိမှဒုက္ခဆိုအလုံးမှဖြစ်တယ်ခန္ဓာလုံးဝမရှိမှဖြစ်ဒုက္ခဆိုလွတ်တယ်အဲ့ဒါကြောင့်မို့မြတ်စွာဘုရားနိလန်ပေတာလေးကိုနားထောင်ကြည့်အောင်ဒီတုတ်ကပရိဝိမန္တနာတုတ်လို့ခေါ်တယ်တုတ်တာဆိုတာ discourse ပေါ့အဲ့ဆိုဘုရားဟောတဲ့ဒေသနာပါပဲနိလန်ပေးတဲ့ဒေသနာလမ်းညွှန်ပြတဲ့ instruction ပေါ့နော်ဒုက္ခချုပ်ငြိမ်းရနိလန်ရှာတယ်ဆိုတာဘယ်လိုရှာမလဲဆိုတာပြောတယ်တော့အဲ့ဒီတုတ်တန်လေးကိုဘာသာပြန်ပြီးတော့ရှင်းလင်းဟောကြမယ်နော်ထုံးစံနဲ့ရှင်အနန္ဒကအေဝမေတုတန်နဲ့ ပြန်ပြီးတော့ပြောထားတဲ့တုတ်တံဖြစ်တယ်။ယသောဗျာသာဝတိမြို့စီတော်ကြောင့်နာရဝိန်တတိရဲ့အယံမှာတရင်တုတ်နေတယ်။အဲ့ဒီချိန်မှာတရားဖို့တစ်ခုမှယဟန်နေကိုဟောခဲ့တဲ့တုတ်တံပဲလား။ယသောဗျာကစတင်ပြီးတော့မေးလိုက်တယ်။ရှင်တရားဟောတယ်ဆိုတာတရားကြီးပဲဟောတာမဟုတ်ဘူး။နော် ပိဒကုမိငုံးလေးထုတ်ပြီးတော့ဖြည့်ရှင်ပေးတာမြတ်စွာဘုရားအဲ့တော့ယဟန်နေကိုစပြီးတော့တရားဟောတော့ကိတ္တဝတ္တနုခောဘိခဝေဘိက္ခုပရိဝိမန္တမာနောပရိဝိမန္တေယသဗ္ဗတောတမ္မဒုက္ခခိအတ္တလုံးဝဒုက္ခချုပ်ငြိမ်းရန်အတွက်ဘယ်တိုင်းတာနဲ့
Dilan Shadin the lay. A dined up, Lauti, Bellonine, Dilan Shayam lay. Nilan or Shama, Michalosin, the Nilan and Madrid now. Doka Chonya, the Vodoka Chonya, Mangan on leaving, Doka Mandamia, Loma Chonya, Nilango Blue Shamle. We pray we man the Nazra, Susan Lila. No, singing don't that, Susan Lila, John Shara, to the not low dollars, salutable. Pray we man that. We man that, sir, me man that, eh? Me man that, sir, Susan Lila, John Shara, a divinian, Susan Shawira. Long in case I remember, Nilan no shani jaravali. Show to remember Nilan shajaro. A museum do it away. They ban no corre. Show bain sayari a letter, Nilan shatara no corre through. Nilan sharaway. Erale, Nilan shara pinaya. Eri, you bain sayari man, Nilan shadaluwe. Sinyadoka chonyembo sura le nilan shaya me re. Pe dainda ne shaja me le. Pelu shama le lu. Yasabhya yahni gu mele de khajaro. Shani ashao de. Tviroru dhamma adhiriha. Yasabhya gu mipsha khanna pshipare. Yasabhya sika sindela rapshite. Yasabhya dhali agu aya chikhanya pshipare. Tajamu, Yasabia made a demigo yet, she go, Yasabia, could I met down you beat up, she should be by. Yasabia, horre come up through Nayu Madajaba made. Shania, look your shoulder. We let a look at Chunya, Nila, Blue Shajamale, so. Shavon Shanigo, she be away, she be by. Suram Yasabia, Shavon Shanigo. Erali Matau. Ero Doka Shabu Nia. But it's at the Mabako Udi Bido Yasavia Doka Shabu, Shabia. Belusha Unuso Loka Ma Tokasa, Mu Mu Pity. I do cut Mu Mu Pity, Timmy. Janet Dokari, Yomini, Amyajibe. No. Janet Dokari, my bionero, yaibe. Oh, Congaitari, Piarari, Narari, Dari, that hala. Loga, my chung duyare, 16 years yari, Machinas yari, Simabirari, I took her, yai, she tell me. Yes, of yaga. O jin say, and at the jin say, O jin to can at the jin to can. Saramarana. Eri ojene dejin sa loga ma phit paw la de. Phit ni de. Hote. Okay. Durain durain. Ta ni jaro chou dwe ya de. Ta chou a chou dwe ni bi. Ta chou a chou dwe ya lat ta. Ta chou a chou dwe bi ni bi. Ha. Lu nge lu ye ri ga chou dwe ya lat ta. အသက်ရှင်နေတဲ့လူတွေကမရဏဒုက္ခကြုံတွေ့ရလက်တံလူပြိုသေးတဲ့ပုဂ္ဂိုလ်တွေကစရဒုက္ခကိုကြုံတွေ့ရလက်တံဖုန်းကြီးတို့တွေကအခုစရဒုက္ခကြုံတွေ့နေရပြီမရဏဒုက္ခကကြုံတွေ့ရလက်တံဦးချင်းစင်းရဲ့တည်ချင်းစင်းရဲ့အဲ့ဒီဒုက္ခဆိုတော့လောကမှာဘယ်သူမှမရှောင်လွှဲနိုင်တဲ့ဒုက္ခတစ်ခုဖြစ်ပေါ်နေတယ်တဲ့ အဲ့လိုဖြစ်တဲ့အခါမှာစဉ်းစားလိုက်ပါ။နော်။နိလံစဉ်းစားရမှာ။ဘာစဉ်းစားရမလဲဆို။ဣတံဒုက္ခဒုက္ခဂိဏိတံ။ဒီဒုက္ခဘာကိုအကြောင်းခံပြီးဖြစ်လာလဲ။ဘာကြောင့်ဖြစ်လာ။ဘယ်ကနေပြီးတော့မြစ်ဖြားခံလာတယ်။ဒီစဉ်းရဒုက္ခဘယ်ကနေစပြီးမြစ်ဖြားခံလာတယ်။
바시니루 디 오진신야 대진신야 서 두카 피니야라레 바마시우소이 사라두카 아라나두카 마피페시므레 다 생각하인 생각하이나 어 사라마르나 소레 두카 디 베야 며피아칸라들레 바시니누 사라마르나 두카 시니야라레 바마시로우소인 사라마르나 두카 마시로우레 စဉ်းစားလိုက်တဲ့အဲ့ဒီလိုစဉ်းစားလိုက်လို့ရှင်အဖြစ်ထွက်လာလိမ့်မယ်။အော်ဒီဥခြင်းဆိုတဲ့ဒုက္ခတရားခြင်းဆိုတဲ့ဒုက္ခဟာစာတိနိဒ္ဒနာငွေဖွာခြင်းကိုအကြောင်းခံလာတာပဲဖြစ်တယ်။မွေးလို့ဥတာလေဖြစ်လာလို့ဥတာပဲလေ လူရင်အိုးရလားဆိုမဟုတ်လေအပွင့်လေးအသီးကြီးပေါ့ပန်းလေးတပွင့်ဆိုလို့ရှိရင်ပထမဆုံးကဖူးလေးဖူးလာတယ်အဲ့ဒီဖူးဖူးဖူးလာပြီးတော့နောက်အပွင့်လေးဖြစ်လာအဲ့ဒီအပွင့်လေးဖြစ်လာတဲ့အခါမှာတဖြည်းဖြည်းရင့်လာပြီးတော့အပွင့်လေးကနွမ်းပြီးကြွေကြသွားတာဒါလူသဘာဝနဲ့တူတူပဲအမှထူရင့်လာတာဆရာ ကြည့်ကြတော့ရမယ်နော်အသီးဆိုလဲအဲ့တိုင်းပဲအသီးကင်းလေးဖြစ်လာတယ်အသီးလေးစတင်လာတယ်စတိပဲနောက်တခါတဖြည်းဖြည်းရင့်လာတယ်မဲ့တယ်ကြွေကြသွားတယ်အဲ့ဒါအကေရိတာပန်းလေးကမပွင့်ဘူးဆိုရင်နွမ်းစရာမရှိဘူး အသီးလေးတခုကမတည်ဘူးဆိုရင်မှဲ့ပြီးတော့ကြွေးကြစရာမရှိဘူးလူဘဝမှာမမွေးဖွားခဲ့ဘူးဆိုလို့ရှိရင်လူအိုလူမင်းဖြစ်မှာမဟုတ်ဘူးလူသေးဖြစ်မှာမဟုတ်ဘူးအဲ့မွေးဖွားခြင်းအကြောင်းပဲဒီလိုစဉ်းစားခိုင်းတာဒါစဉ်းစားလို့ရတယ်လေဘယ်သူပဲဖြစ်ဖြစ်စဉ်းစားကြည့်ဒါအမှန်အကန့်ပဲ ဝိဖွာလာလို့ဆိုမလွဲတဲ့စဉ်းစားနေအဲ့ဒါကိုနီးလန်းရှာကြည့်တာနော်နီးလန်းရှာတာအဲ့ဒါလို့သိမယ်သိပြီးတော့ဒီအိုခြင်းတည်ခြင်းဆိုတဲ့ဒုက္ခဟာအိုခြင်းတည်ခြင်းဆိုတဲ့ဒုက္ခကိုလည်းသူသဘောပေါက်တယ်ဘာကြောင့်အိုခြင်းတည်ခြင်းဖြစ်ရလဲဆိုတဲ့အကြောင်းတရားကိုလည်းသဘောပေါက်တယ်အိုခြင်းတည်ခြင်း ချုပ်ဆုံးရမယ်ချုပ်ဆုံးခြင်းရဲ့အကြောင်းကိုလည်းသဘောပေါက်တယ်ချုပ်ဆုံးမှုနိလန့်ကိုလည်းသဘောပေါက်တယ်သစ္စာ၄ပါးပဲဒါအထူးလေစရမရဏကိုသိတာဒုက္ခသစ္စာကိုသိတာဒုက္ခသစ္စာစရမရဏကိုသိတယ်စရမရဏဖြစ်ကြောင်းတရားကိုသိတယ်သမုဒိယသစ္စာကိုသိတယ်စရမရဏချုပ်ငြိမ်းခြင်းကိုသိတာနိရောဓသစ္စာကိုသိတယ် စရမရဏချုပ်ငြိမ်းကြောင့်အကျင့်ကိုသိတာမေကသစ္စာကိုသိတာအဲ့ဒီလမ်းကြောင်းအတိုင်းနဲ့ပဋိပန္နောဟောဒီအဲ့ဒီလမ်းကြောင်းတိုင်းရှောက်ဘယ်လမ်းကြောင်းလို့ဆိုစရမရဏနိရောဓတာရုပ္ပခမိနိပဋိဝေရဟာမေကရှိပါလမ်းကြောင်းပဲဒီဝိပဿနာတရားအထုတ်ခိုင်းတာဟာဝိပဿနာတရားအထုတ်ရင် ဘလို့ထောရမှာရောကိုကျင့်သီလနဲ့ပြည့်စုံအောင်လုပ်လိုက်အမဝါစာတမန်ကမ္မတာတမအာစီပါအဲ့ဒီပုံမှာအခြေခံပြီးတော့ကြိုးစားသမာဓိစိတ်တည်ငြိမ်အောင်ကြိုးစားအမဝါယမသမာတတိသမာသမာဓိစိတ်တည်ငြိမ်လာတဲ့အခါအမှန်ကိုစဉ်းစားလို့အမှန်သိလာတဲ့သမာဓိဋ္ဌိနဲ့သမာသင်္ကပ္ပအဲ့တော့ မဂ္ဂင်၃ပါးကိုအခြေခံပြီးတော့မဂ္ဂင်၅ပါးနဲ့အလုပ်လုပ်ခိုင်းတာအဲ့ဒါကိုမြတ်စွာဘုရားကခေါ်လိုက်တာတထပတိပန္နောစဟောတိအဲ့ဒီလမ်းကြောင်းတိုင်းရှောက်ရှောက်ရမယ်ဘာစရမရဏချုပ်ကြောင်းစရမရဏချုပ်ရာစရမရဏချုပ်ငြိမ်မှုတို့ဆက်ရောက်နိုင်တဲ့အကျင့်
Lanjang, eri lantai tuare, anu dama sari. Eri lanjang mogu, shausi naine, acen diari ucen. Eri lu ucen ye ha, toka chonye ya, di lan mepsede, di lan gu songye chen mepsede. Chambo wera. เราดูการชกเช่นนี้เองอะไรนิรันดร์สิเลยอะไรนิรันดร์ได้ตัวหรือเปล่าแต่มาตรีกรณ์นั้นตัวมาเลยอีกอย่างหนึ่งอย่างเป็นคุยจะเจ้าหนี้ตัวหลังสัตว์ที่นั่นไม่ได้แม้กระทั่งสัตว์หลังได้ตัวหรือเปล่าไอ้เด่นเช่นอันนี้จะมาสารีได้บันเดียร์เนี่ยเลี้ยงกันเนี่ยเจ้าหัวเช่น เราเลี้ยงกันเนี่ยเจนิสว่าบารุงสูรุษกิริดารีพิเศษไหมไม่พิเศษหรอกกิริดามันพิเศษได้ไหมอามันเนี่ยที่สินาเลยอ่อนจิตตัวไหมเราตามาได้ที่พิเศษแต่ว่าวันเดียวมันก็ดีไหมตามาเด็กกับบ้าพิเศษมันดีอ่อนจูซ่าเส้นทางไหมตามาวายมาพิเศษมันดีบุตรจูซ่าไหมตามาตัดดีกะ มันดีบุอายุงูยายุปีเมตามาตมาดีกะมันดีบุอายุงบ่มาสุสัยชาเมเอรีไม่เก่งอาบานเนี่ยลุลุบาลุบยาวละลุลุไลลุเชนเอร่าที่อุจินเตจินสุรศิยะเด็กก็ชกผู้ด้วยตัวนี้เรื่องยาวไม่พิเศษจินดงนี้จะไม่พิเศษ ได้คือเราจะนิสัยนับว่าโหดครับยอมยันเนี่ยสบายทีนี้เนี่ยตัวอะไรยาวเลยสุรุระก็ในบ้านสุระเว้นเบาดีมีอาชีพเลยวันนี้ดูตรงส่วนเป็นเลสิกันยี่เนี่ยดูเลยเป็นเลสิกันยี่เดียวเว้นบุสิกันเนี่ยมีอาชีพแล้วยังมีอาชีพ มีอยู่จีนจะมีอยู่เลยตัวผู้ใหญ่ด้วยแล้วยังมีอยู่ไอ้สิ่งอะคุกิสอุปมีอะไรเลี้ยงแม่กับตัวมันละกงแม่กับตัวมันละสีแม่กับตัวมันละฮะนะเออนี่มันสวาเลยตั้งแต่โดนปะปะอันสวาเพียงแค่ตัวโตตัวลูกใหญ่เนี่ยใหญ่จีเวกงเออได้ ที่รู้เส้นทางแต่นี่จะคุยไปเลยพี่รองอัตราบรรพีวิมันตามานอบรีวิมันตัดดีไอ้น้องจะมีเส้นทางเอาไหมส่วนเส้นทางน้องจะมีนิรันดร์ชาไม่รู้ชาวรุ่งสุดสาดีเจ้าสระมรณะพิเศษสระตุพิเศษทุกท่าพี่ท่าพิเศษท่าเส้นทางว่าเอริสาดีก็โย่ป้าเจ้าพิจาร เสร็จเสร็จแล้วมาเอริสาดีก็โย่ป้าเจ้าพิจารณาเลยแล้วก็มามุ่ยพ่อยังไงเราเป็นอุ้มยิบชาขันลาดเลยเป็นอย่าเป็นเจ้าเดียวไม่สิสาดีไม่สิวเลยเป็นเจ้าเดียวสิเนื้อสาดีสุราสิเนื้ออะไรเป็นเจ้าเดียวไม่สิวส่วนสาดีไม่สิโรราเรลุเส้นอะไรบ้าง เส้นอะไรเด็กก็ดูอภิญญาละไหมแต่เพื่อนสาวคนนี้ตัวละสาดีพระเจ้าพิจารณาสาดีบวชนี่ด่านาคำว่าบวชสุดเลยกันเดียร์อะไรกูชี้ขันอะไรได้กันเดียร์อะไรกูมีพิจารณาบีโร่มุ่ยพ่อเจนสุรับเชลาระกันสิ่งนี้รูปเชียร์เลยบวชนี่ด่านาบวชตุมุเรียบวชสาดิกาบวชป้าบวช กรรมบัวกูชี้คำวิโรธสาดิสุรับเสด็จอะไรปวีตดีสาดิหอดีกรรมบัวชี้นี้กันยารีชี้นี้สาดิสุรมุ่ยพ่อเจนสิมาเวปวีอัตติสาดินาหอดีกรรมบัวไม่ชี้เราอู้กันไม่ชี้เราอู้สิมุ่ยพ่อเจนสามชิวทีนี้มาดูกวยพิยามุ่ยชี้เลยพอเราเอ็ดยาโรก้า ตัววัดเดียวกูเป็นเรื่องยูทูบเจ้าชาติเจ้าชาติตัววัดเดียวไปแต่ชาปะตาเรียหูชีรุ่งเรียชีเรียปะตา
ไอ้ตระนี้มานะวาระဆိုရဲရှင်းတော့ရှိတယ်ပါတရားပါတော့ဘုရားသခင်ဖန်ဆင်းမှုဆိုတာကိုအကြောင်းရှာတယ်နော်ဘုရားဝါဒမှာအဲ့ဒီအကြောင်းရှာနေမှာပါအောင်အဲ့ဒါကိုလက်ခံမထားဘူးနော်နောက်တနည်းကအတိတ်ကလုတ်ခဲ့လို့ဆိုတဲ့အကြောင်းကိုလည်းမြတ်စွာဘုရားမရှာ နောက်တစ်ခုကအကြောင်းမဲ့ဖြစ်တယ်လို့ပြောတဲ့အကြောင်းလည်းမရှိဘူး။အကြောင်းသုံးမျိုးရှိတယ်လောကမှာ။ဘာသာဝါဒအရာကွဲပြားမှုအကြောင်းသုံးမျိုးရှိတယ်။ဘာကြောင့်ဖြစ်လာသလဲ။ဘာကြောင့်မွေးလဲဆိုရင်ဘုရားသခင်ဖန်ဆင်းလို့ဒါအကြောင်းတစ်ခု။နောက်တစ်ယောက်ကတော့အတိတ်ကလုတ်ခဲ့လို့ဒါအကြောင်းတစ်ခု။နောက်တစ်ယောက်ကအကြောင်းရှာတာ မဟုတ်ဘူးသူဖြစ်ချင်လို့ဖြစ်တာ။ဘာအကြောင်းကြောင့်မှမရှိဘူး။ခေါင်းချောက်ခံပြီးမစင်သာဟုတ်သူက။အဲ့ဒီ၃မျိုးဟာမမှန်ကန်တဲ့အကြောင်းတွေလို့ဝိသမဟေတုလို့ခေါ်တယ်။မှန်ကန်မှုမရှိတဲ့အတွေ့အကြုံတွေအမြင်တွေဖြစ်တယ်။အဲ့တော့အကြောင်းဆိုတာရှိရမယ်။အဲ့ဒီအကြောင်းဟာပါလေ။စာတည့်ရဲ့အကြောင်းဒီကမ္မဘဝသားနဲ့ဖြစ်တယ်။ကန်ရှိလို့မြတ်စွာဘုရားကအကြောင်းရှာပြတာ။နော်။ အဲ့ကြတော့ဒီပုဂ္ဂိုလ်ဟာဇာတိဆိုတာပါလဲဆိုရတယ်သိတယ်။ဇာတိဖြစ်ကြောင်းတရားကပါလဲဆိုရတယ်သိတယ်။ဇာတိဖြစ်ကြောင်းတရားဘဝလေး။နော်ဇာတိဆိုတာကိုလည်းသိတယ်။ဇာတိဖြစ်ကြောင်းတရားဆိုတာကိုလည်းသိတယ်။ဇာတိချုပ်ကြောင်းတရားဆိုတာဘဝချုပ်ရင်ဇာတိချုပ်တယ်။အဲ့တော့ချုပ်ကြောင်းတရားကိုလည်းသိတယ်။ဇာတိချုပ်ကြောင်းကိုရောက်နိုင်တဲ့ရောက်စေနိုင်တဲ့ခြင်းစဉ်ကိုလည်းသိတယ်။ အဲ့ဒီခြင်းစဉ်လမ်းကြောင်းအတိုင်းရှောက်တယ်ဒီတိုင်းရှောက်တယ်အဲ့ဒါရှောက်တဲ့ဆိုတော့ဝိပဿနာတရားအားထုတ်တာခေါင်းတော်တွေနော်ဝိပဿနာတရားအားထုတ်တယ်အဲ့ဒါဟာလည်းပဲတဲ့လုံးဝထုတ်ခချုပ်ငိမ့်မှုအတွက်နိလန်ရှာခြင်းပဲဖြစ်တယ်လုံးဝချုပ်ငိမ့်နိုင်တဲ့နိလန်ပဲဖြစ်တယ်အဲ့ဒါလို့သစ္စာပြတယ်ပါဟောတာနော် ဒါတဏှိပြီးတော့ဗျာနောက်တခြားနည်းနဲ့စူးစမ်းအောင်မလားသူပြောတဲ့ဘဝဆိုတာကရောသူကသူဖြစ်လားမဟုတ်ဘူးဘဝကဘာကိုခြေခံတာတော့လို့စဉ်းစားလိုက်တော့ဘဝဆိုတာဟာဥပါဒံကိုခြေခံပြီးတော့ဖြစ်တာနော်အဲ့တော့အဲ့တိုင်းတော့ဥပါဒံကိုခြေခံပြီးဖြစ်တယ် ဥပါဒံကိုမြစ်ဖြာခံတယ်ဥပါဒနာဆွဲလမ်းမှုရှိနေသေးလို့ဘဝဆိုတာရှိတာဆွဲလမ်းမှုရှိနေသေးလို့ဘဝဆိုတာရှိတယ်ဆွဲလမ်းမှုမရှိဘူးဆိုရင်ဘဝဆိုတာမရှိဘူးဆိုတော့သူကဒါကိုရှင်းရှင်းကြီးသိပြီးတော့ ရှင်းရှင်းကြီးသိပြီးတော့ဘဝဆိုတာကိုလည်းဘဝကိုလည်းသိတယ်ဘဝဖြစ်ကြောင်းတရားကိုလည်းသိတယ်ဘဝချုပ်ကြောင်းတရားကိုလည်းသိတယ်ဘဝချုပ်ရနေပါသူရောက်တဲ့ခြင်းစဉ်ကိုလည်းသိတယ်တို့သားတာနော်အဲ့ဒါလို့ဝိတ္တခါဆက်စင်စားတယ်ဥပါဒံကရောဘာကိုမြစ်ဖြာခံလာတယ်လဲသူမှလည်းအကြောင်းရှိရမယ်ဘာကိုမြစ်ဖြာခံလာတယ်လို့ဆိုတော့ ဒါပရိသတ်သောဥပါဒံပဲတဏှာကိုမြစ်ဖြာခံလာတာတဏှာရှိလို့ဥပါဒံရှိတာတဏှာမရှိရင်ဥပါဒံမရှိဘူးဒါကြောင့်သူတဏှာကိုလည်းသိတယ်တဏှာဖြစ်ကြောင်းတရားကိုလည်းသိတယ်တဏှာချုပ်ကြောင်းတရားကိုလည်းသိတယ်တဏှာချုပ်ဖို့ကျင့်စဉ်ကိုလည်းသိတယ်သိလို့အဲ့ဒီကျင့်စဉ်အတိုင်းရှောက်လန်းတယ်ဒီနည်းနဲ့လဲဆင်းရဲဒုက္ခကိုနော်ဒုက္ခကိုချုပ်ငိမ့်မှုရအတွက် ကျင့်ဆောင်ခြင်းပဲဖြစ်တယ်ထို့တူပဲဒီတဏ္ဍာကရောဘာကြောင့်ဖြစ်တာတော့ဆက်စင်စားတယ်ဝေဒနာရှိလို့ဖြစ်တာစိတ်ခံစားချက်ကြောင့်ဖြစ်လာတာအဲ့ဒီစိတ်ခံစားချက်ကရောဘာကြောင့်ဖြစ်တာတော့လို့ချုံလိုက်မယ်ဆိုရင်တော့စိတ်ခံစားချက်ကဘာကြောင့်ဖြစ်တာတော့ဆိုဖတ်တာဆိုတာရှိလို့ဖြစ်တယ်
판단가 바장 시라롱 소 아이러나 초바 방소 미릅시다 아이러나 초바 시릅시다 답신 아이러나 초바가 바장 피다롱 소 난리 요리 시릅시다 난 요가 바장 피동 소 브리드리 위인 세리 시릅시다 브리드리 세 위인 세리가 바장 피다롱 소 띵카라 장 피다 간디아리 장 피다 간백고 변형 ပြုပြင်အထုံးမှုဆိုတဲ့သင်္ခါရတွေကြောင့်ဖြစ်တာအဲ့ဒီသင်္ခါရဆိုတဲ့ပြုပြင်အထုံးမှုကံတရားတွေကဘာကြောင့်ဖြစ်တာတော့ဆိုအဝိဇ္ဇာကြောင့်ဖြစ်တာအဝိဇ္ဇာရှိလို့သင်္ခါရရှိနေတာအဝိဇ္ဇာမရှိရင်သင်္ခါရမရှိဘူးနော်အဝိဇ္ဇာမရှိရင်သင်္ခါရမရှိဘူးဒါကြောင့်မို့သူကအဝိဇ္ဇာကိုလည်းတည်တယ်ဒါဒုက္ခကိုတည်တာဆိုအဝိဇ္ဇာကိုတည်တယ် တိကျင်လေးမျိုးအဝိဇ္ဇာကိုလည်းတည်တယ်အဝိဇ္ဇာဖြစ်ကြောင်းတရားကိုလည်းတည်တယ်အဝိဇ္ဇာချုပ်ကြောင်းတရားကိုလည်းတည်တယ်အဝိဇ္ဇာချုပ်ရနိဗ္ဗာန်သို့ရောက်ကြောင်းခြင်းစဉ်ကိုလည်းတည်တယ်အဲ့ဒီခြင်းစဉ်အတိုင်းလည်းပဲရှောက်လန့်ပြီးတော့ခြင်းကြောကိုအထုတ်တယ်အဲ့ဒီလိုအထုတ်ခြင်းဟာဒုက္ခချုပ်ငြိမ့်ရနိလန်းရှာအထုတ်ခြင်းပဲဖြစ်တယ် တော့ဒုက္ခတွေကိုရှာပြတာเนาะပြိဿတ်သမ္ပုဒ္ဒနဲ့ရှာပြလိုက်တာအဲ့ထဲမှာအဲ့ position ဆိုတာမပါဘူးအတိတ်ကလုတ်ခဲ့တယ်ဆိုတာမပါဘူးเนาะအကြောင်းမရှိဘဲနဲ့ဖြစ်တဲ့ဆိုတာလည်းမပါဘူးမှန်ကန်တဲ့အကြောင်းတစ်ခုပြပေးတာဒီဒါရှိလို့ဒါရှိရတယ်ဆို อิมัตตมัยตติอิรันโหติถ้าရှိလို့ဒါရှိတာဒီအကြောင်းနေရှိလို့ဒီအကျိုးရှိတာအိမတ္တဥပါဒာအိရန်ဥပ္ပစတိဒါဖြစ်လို့ဟောဖြစ်တာမှန်တယ်လေးဘယ်နေရာပဲကြည့်ကြည့်ဆိုတော့မိထွန်းထားတယ်လျှက်စစ်မိရှိတယ်လျှက်စစ်မိရှိလို့အလင်းရောက်ရှိတာနော်လျှက်စစ်မိရှိလို့အလင်းရောက်ရှိတာလျှက်စစ်မိမရှိရင်အလင်းရောက်မရှိဘူး အလျက်စမီနဲ့ပတ်သက်တာပေါ့နော်မိရှိလို့အလင်းအောင်ရှိတာမိမရှိရင်အလင်းအောင်မရှိဘူးနေရှိလို့အလင်းအောင်ရှိတယ်နေမရှိရင်အလင်းအောင်မရှိဘူးအကြောင်းဆိုတာနေရာတိုင်းမှာရှိတယ်ပေါ့သူကလည်းသူအဲ့ဒါလို့အကြောင်းတရားကိုအလေးနဲ့ထားပြီးတော့ရှုတောင့်လေးခုနဲ့အချက်လေးချင်းနဲ့စဉ်းစားတာအကြောင်းတရားကိုသိအောင်လုပ်ရမယ် အကြောင်းတရားရဲ့အကြောင်းကိုလည်းသိအောင်လို့ရမယ်အကြောင်းတရားချုပ်ကြောင်းကိုလည်းသိအောင်လို့ရမယ်အဲ့ဒီချုပ်စင်နိုင်တဲ့ခြင်းစင်ကိုလည်းသိအောင်လို့ရမယ်သိပြီအဲ့ဒီခြင်းစင်လမ်းကြောင်းအတိုင်းရှောက်လမ်းရမယ်ဒါဟာဒုက္ခချုပ်ဒုက္ခချုပ်ငြိမ့်မှုအတွက်နိလန်းရှာခြင်းပဲဖြစ်တယ်အဲ့ဒီမှာမြတ်စွာဘုရားကပရိသတ်သမ္ပုဒ္ဒနဲ့အခုလို့စဉ်းစား စင်ညင်သုံးသက်ပြီးတဲ့အခါပါပြောတော့အဝိဇ္ဇာကတော့ရံပိတ်ခွေပုရိသပုဂ္ဂလောအဝိဇ္ဇာဖြစ်ပြီဆိုရင်เนาะအဝိဇ္ဇာဆိုတာဘာလို့လှုပ်တင်တာနဲ့မလှုပ်တင်တာအမှန်မသိခြင်းအမှန်တရားကိုမသိခြင်းရှင်းရှင်းပြောလိုက်လို့ရှိရင်ဘာလှုပ်တင်လဲဘာမလှုပ်တင်ဘူးမသိဘူးလူတွေကမသိဘူးတော့ အခုတော်သင်လေးသိနေတာဖះဟောတာလို့သိတာဖះဟောတာတဲ့တရားတွေနာဘူးလို့သိတာအနုမုစုသိကိုမသိတာဒါเนาะအဲ့ဒါကြောင့်မသိတာလှုပ်တဲ့နာနဲ့မလှုပ်တဲ့နာအကြောင်းတရားကိုမသိတာအဲ့ဒီမသိတဲ့အဝိဇ္ဇာလွှမ်းမိုးထားတဲ့ပုဂ္ဂိုလ်တယောက်ဟာသူစိတ်ကူးရတဲ့အတိုင်းကောင်းတာလည်းလုပ်တယ် ကောင်းတဲ့လှုပ်လို့ရှိရင်ကောင်းတဲ့ခုတို့ကြောင့်ကောင်းတဲ့ဝိညာဉ်ဖြစ်သွားတယ်ကောင်းတဲ့ဘဝရောက်သွားတယ်အဲအမှန်မသိတော့မကောင်းတာကိုကောင်းထင်ပြီးတော့လှုပ်လိုက်တယ်ဘာမှပြည့်မရှိဘူးမကောင်းတာကိုလှုပ်သည့်အတွက်ကြောင့်မကောင်းတာကိုအကြောင်းပြုပြီးတော့ဖြစ်ပေါ်လာတယ်မကောင်းတဲ့ဝိညာဉ်စိတ်ဖြစ်လာတယ်ဘဝတစ်ခုရလာတယ်လို့ပြောတာအချိုးကအဲ့ဒါမကောင်းတာဖြစ်တာ တခါ
တုံလုံးမှုကင်းတဲ့ဒီနေ့မှသူကပုံညာဝိသင်္ခါရအပုံညာဝိသင်္ခါရအနိစ္စဝိသင်္ခါရဆိုတာခွဲရှိတယ်နော်ပုံညာဝိသင်္ခါရဆိုတာဘယ်ကဥပြောတာတုံးဆိုရင်မဟာကုသိုလ်စိတ်၈ခုရဲ့ရူပဝဆရာကုသိုလ်စိတ်၅ခုရဲ့အဲ့ဒီ၇ခုကိုပုံညာဝိသင်္ခါရအဲ့ဒီမှာရှိတယ်စေရနာကိုပုံညာဝိသင်္ခါရလို့ခေါ်တယ်အပုံညာဝိသင်္ခါရဆိုတာအာဟုသူ စေရနာ၁၂ခုမှာရှင်းနေတယ်စေရနာ၁၂ခုကိုပြောတာအရလို့ပြောလိုက်တော့ကောင်းတာလို့တယ်မကောင်းတာလို့တယ်ပေါ့နော်တေချာခွဲလိုက်တဲ့အခါကျတော့ပုံညာဆိုတာ၁၃ခုအပုံညာဆိုတာ၁၂ခုအနိစ္စဆိုတာကျတော့ရှုတ်တရားမပါတော်သည့်နန္တရားတသက်တာဖြစ်တယ်အရူပဝဆရာကုသိုလ်၄ခု စေရနာ၄ခုအနိစ္စလို့ခေါ်တယ်တုံလုံးမှုမရှိဘူးပို့ပြီးတော့တည်ငြိမ်တဲ့အနိစ္စဝိသင်္ခါရလို့ခေါ်တယ်အဲ့ဒါလုံးလို့ရှင်အရူပဘုံရောက်တယ်မြတ်စွာဘုရားကလူတွေသိတဲ့ဟာတွေမဟုတ်ဘူးအကုန်လုံးလောကမှာရှိတာအကုန်ခြုံဟောလိုက်တာဘုံဘဝ 32ပုံနဲ့ရှင်းပြီးတော့ဟောတာဒါနော် กุตุกังอกุตุกังกุตุกังကိုနှစ်မျိုးခွဲလိုက်တယ်ကာမောဆရာกุตุกังနဲ့รูปาวสระกุตุกังอ่ะတစ်မျိုးอรูปาวสระกุตุกังကိုတစ်မျိုးเนาะอกุตุอ่ะတစ်မျိုးဆိုသုံးမျိုးခွဲဟောတာအဲ့လိုအမှန်မသိတာကိုအကြောင်းပြုပြီးတော့အဲ့တော့ သမထကျင့်တာရောအမှန်မသိဘူးလားဘလို့အမှန်မသိတာလဲအရူပဘုံရောက်ဖို့ဆိုတာသူကအရူပဘုံဟာရှုပ်မရှိတဲ့အတွက်ကြောင့်ဒုက္ခမရှိတော့ဘူးဒီခန္ဓာကိုယ်ကြီးရှိနေလို့ဖြားတယ်နားတယ်ရှိနေတယ်ဒီယောက်ခန္ဓာကိုယ်ကြီးမရှိတာကောင်းတယ်လို့ တွေးထင်ရင်ဟာအရူပဘုံကကောင်းတယ်လို့တွေးထင်တာဒါမှားရဲ့တဲ့အတွေးပဲအဝိဇ္ဇာကြောင့်အဲ့ဒါနဲ့အရူပဘုံရောက်ဖို့အတွက်သမထကျင့်စဉ်ကိုကျင့်တယ်အဲ့ဒါအဲ့ဒီလိုတွေးရကွာမှားနေတယ်ဘာလို့လို့ဆိုရင်ဒုက္ခရှိနေတယ်တဲ့တော့အကောင်းဆုံးဘုံကိုထင်ပြီးတော့လောက်တာပေါ့ဒါကြောင့်အဲ့ဒါလည်းပဲဒီတန်တရားဆေဝန်ကမလွတ်ဘူးနဲ့ အဲ့ဒီလိုသူကအမှန်မသိတာဒုက္ခဟုတ်ဒုက္ခလို့ထင်တာမလွတ်မြောက်တာဟုတ်လွတ်မြောက်တယ်လို့ထင်တာတော့ထာဝရကောင်းကင်ဘုံရောက်သွားရင်သူကမိုးမနာမသိလို့ဒါအမှန်မသိလို့ပြောနေတာဘဝဟာဖြစ်လာပြီဆိုဘယ်ဘဝပဲဖြစ်ဖြစ်သိမှာပဲဘဝဆိုတာမှန်ရင်ဘယ်ဘဝဖြစ်ဖြစ်သိမှာပဲအဖြစ်ရှိတာမှန်တယ်အပြည့်ရှိမယ်ဒါနိယမတဘောတရားကြီးပဲမွေးရင်သိမှာပဲ เนาะလုံးဝမမွေးမှတ်တယ်ဘယ်မှကိုမဖြစ်တော့ဘူးဆိုမှာပဲဖြစ်သေးတဲ့ဆိုရင်ပြည့်အောင်မှာပဲဖြစ်ရှင်ပြည့်ရှိမယ်အစာရှင်ရင်ဆုံးရှိမယ်အတက်ရှင်ရင်ကြရှိမယ်အလားရှင်ရင်ပြန်ရှိမယ်ဒါတွေကရှောင်းလွဲလို့မရတဲ့အရာတွေပဲဖြစ်တယ်အဲ့ဒါကိုအတက်ရှိပြီးအကြမရှိဘူးလို့ထင်နေတာ မွေးပြီးထာဝရလို့ထင်နေတာကအဝိဇ္ဇာမှမသိခြင်းလို့ဆိုတယ်เนาะအဲ့ဒီအဝိဇ္ဇာကြောင့်လုံးပြီးလုံးရကုသကံနေလုံးလိုက်တဲ့အခါမှာဘဝမျိုးစုံဖြစ်လာတယ်တဲ့အဲ့ဒီအဝိဇ္ဇာကိုတရားအသိနဲ့ရှင်းပြလိုက်တယ်ရှင်းပြလိုက်ပြီးအမှန်သိတဲ့ဝိဇ္ဇာညာရလာ ဟိနူဝရတွေမှာအဝိဇ္ဇာဆိုတာဘာပြောတာတော့ဖြမကြီးကဖန်ဆင်းတယ်လို့သိလို့ရှိရင်အဝိဇ္ဇာတဲ့ဗမာဖြမကြီးကဖန်ဆင်းမှမသိတာအဝိဇ္ဇာနော်သူတို့ပြောတဲ့ဝိဇ္ဇာအဝိဇ္ဇာအဲ့ဒါဖြမကြီးကသူ့ကိုဖန်ဆင်းတယ်လို့မသိလို့ရှိရင်အဝိဇ္ဇာသိရင်ဝိဇ္ဇာဒီဘုရားရဲ့တရားတော်ကဘာလို့ဆို သစ္စာလေးပါးကိုမသိတာအဝိဇ္ဇာသစ္စာလေးပါးကိုသိရင်ဝိဇ္ဇာသစ္စာလေးပါးဆိုအကြောင်းနဲ့အကျိုးအကြောင်းမှန်အကျိုးမှန်ဒါကိုသိတာတန်တရာထဲမှာဖြစ်တာ
보디 디사 보디 보디 헤두 피친 피친의 아장 나오다쿠가 니우디 니우디 헤두 단대야가 니비어 퇴화진 퇴화진의 아장 니우디 니우디 헤두 에리 네쿠 못디다 에라 못디다 아웨사로 코레 에리 아웨사 뻬어다비 เนาะ ไอ้อวิชชาเปี่ยวตัวไปอวิชชาဆိုတော့အသိဉာဏ်ဖြစ်လာပြီเนาะအဝိชชาပျောက်ခြင်းဝိชชาအသိဉာဏ်ဖြစ်လာတဲ့ပုဂ္ဂိုလ်တယောက်တည်းသူလုံးတဲ့ကုသိုလ်ဟာကုသိုလ်မဖြစ်တော့အကုသိုလ်ဟာလည်းအကုသိုလ်မဖြစ်တော့အနိစ္စာဘိဆိုတဲ့သင်္ခါရလည်းပဲမဖြစ်တော့ဘာလို့လို့ဆိုကုသိုလ်အကုသိုလ်ဆိုတာဟာမသိတဲ့ဘုံမှာအခြေခံပြီးလုပ်လို့ဖြစ်တာ เนาะกันเตยอะไรไม่ผิดတော့ဘူးလို့ဆိုလို့တယ်ဈာဏဝိสาပျောက်သွားပြီးဝိสาဖြစ်တဲ့ဆိုရဟန္တာဖြစ်တာကိုပြောတာဈာဏဖြစ်သွားလို့ရှိရင်ဈာဏပုဂ္ဂိုလ်တယောက်ရဲ့တဏ္ဍမှာအကျိုးပေးမဲ့ကန္တရာမဖြစ်တော့ဘူးလို့ဆိုလို့တယ်မျိုးစိတ်မကြတော့ဘူးเนาะဘာနဲ့ဥပမာတူတော့ဆိုရင်တပင့်တပင့်ဟာ လေပွင့်လို့ခေါ်ကြတာပေါ့အဲ့ဒီလေပွင့်နေပွင့်လာလို့ရှင်လေအဲ့ဒီအပွင့်ကမတိတဲ့ပဲမတိဘူးတခါပွင့်နေတဲ့အပွင့်နေပွင့်နေတဲ့အချိန်မှာရေသောမြစ်ကိုဖြတ်လိုက်တယ်ဖြတ်လိုက်တဲ့အခါမှာဒီပွင့်ပြီးသားအပွင့်နေကအတိမလိုက်တော့အတိမဖြစ်တော့အဲ့ဒါလို့ပဲကိလေသာကိုပယ်လိုက်လို့ရှင်အဲ့ဒီအပွင့်နေကအတိမတိတော့အဲ့လို့ဆိုလို့ရပေါ့နော် အဲ့လိုအတိမတိတာကိုပြောတာကုသိုလ်ကံကိုလည်းမပြုတ်ဘူးအကုသိုလ်ကံကိုလည်းမပြုတ်ဘူးပုံညာဝိသင်္ခါရကိုလည်းမပြုတ်ဘူးအဘုညာဝိသင်္ခါရကိုလည်းမပြုတ်ဘူးအနိစ္စဝိသင်္ခါရကိုလည်းမပြုတ်ဘူးသူဆိုလို့ရဲ့နော်ကံတရားတွေကမဖြစ်လာတော့ဘူးအပွင့်မြတ်တာရက်သွားတယ်အတိထီအောင်မရောက်တော့ဘူးလို့ဆိုလို့ဘာဖြစ်လို့ရောကိလေသာအမြင့်ကပြတ်သွားတဏ္ဏမပါဘူးဒိဋ္ဌိမရှိတော့ဘူးဆွဲလမ်းမှုတ
ဖေးရကိုမှမဆွဲလန်းတော့ဆွဲလန်းနေဆိုတာဘာတော့တဏ္ဍဒိဋ္ဌိရဲ့ဒိဋ္ဌိနဲ့မာယွင်းစွာမြင်တယ်တဏ္ဍနဲ့ငါဟာလို့မြင်တယ်ဒိဋ္ဌိကတရဝါလို့မြင်တာငါလို့မြင်တာသူတို့ဘာလို့မြင်တာဒိဋ္ဌိငါဟာသူဟာလို့မြင်တာကတဏ္ဍအဓိကအဲ့ဒီဟာပဲတဏ္ဍနဲ့ဒိဋ္ဌိပဲ ပြုလို့သူရှိတယ်လို့မြင်ဒိဋ္ဌိရဲ့မြင်သူ့ရဲ့ပြုလို့မှုလို့ပြောပြန်လို့ရှိရင်တဏ္ဍရဲ့အမြင်နော်အဲ့တော့တဏ္ဍနဲ့ဒိဋ္ဌိဟာအဓိကဥပါဒံပဲအဲ့ဒီဥပါဒံဥပါဒံကင်းသွားတယ်တဲ့ဥပါဒံကင်းလို့ရှိရင်တဏ္ဍလည်းမရှိတော့ဘူးမာယွင်းနဲ့အမြင်လည်းမရှိဘူးဆိုတော့ဘယ်တော့မှမကြောက်ကြတော့ဘူးပူလောင်တာကြောက်ကြတာစိတ်ညစ်တာဒါတခုမှမရှိတော့ အပရိတ္တံပစ္စတိညိဝပရိနိဗ္ဗာယတိအเจ้าညမှုကင်းသွားတဲ့အခါမှာသူစိတ်ထဲမှာလုံးဝငြိမ့်ညံ့သွားတယ်လုံးဝငြိမ့်ညံ့သွားတယ်ခိနဇာတိသူနောင်ဘဝဖြစ်ဖို့အကြောင်းတရားတွေကုန်သွားပြီဆိုတာသိတယ်ဟူသီတံမြတ်စရိယံသူမြတ်စရိယကိုအောင်မြင်စွာကျင့်သုံးပြီးဆိုတာသိတယ်ကတံကရဏီယံလုံးစရာတွေလုတ်ပြီးဆိုတာသိသွားတယ် နာပရအဋ္ဌတယနောင်အတွက်နောင်တိတနည်းဟောကလူဖို့အလုတ်ကိုသူလုံးစရာမလိုတော့ဘူးပြီးသွားပြီလို့ဆိုတယ်အဲ့ဒီအတိရသွားတယ်ဒါယဟန္တာဖြစ်သွားတာကိုပြောပြတာနော်အဲ့ဒီလိုယဟန္တာပုဂ္ဂိုလ်တယောက်ဟာမြတ်စွာဘုရားဆက်ဟောတယ်အဲ့ဒီလိုယဟန္တာပုဂ္ဂိုလ်တယောက်ဟာအသက်ထင်ရှားရှိနေသေးတဲ့ဆိုရင်တော်သူခံစေဝေဒနာဝေရယတိသာအနိစ္စာတိပါဇာနာတိ ရှားနာပုဂ္ဂိုလ်ဟာစိတ်ခံစားမှုရှိသလားရှိတယ်။နော်။သူဟာအစဉ်ပြေတဲ့တတ်တာတဲ့ခံလို့ကောင်းတဲ့ဒုက္ခဝေဒနာကိုခံစားမဲ့ဆိုရင်အဲ့ဒီဒုက္ခဝေဒနာပေါ်မှာသူရဲ့မြင်ကပါလို့ဆိုဩတာတက္ခဏပဲ။ထာဝရမဟုတ်ဘူး။အကြောင်းပေါ်လို့တက္ခဏလေးဖြစ်တာပဲ။
ဒုက္ခဝေဒနာကိုအနိစ္စတိပါဒနာတိဖြစ်ပြီးပြတ်သွားမဲ့ဟာပဲတို့ရမြင်လိုက်တယ်เนาะဒုက္ခဝေဒနာနဲ့တွေ့လို့ရှင်ဩဖြစ်ပြီးပြတ်သွားမှာပဲအနိစ္စတိတံဆွဲလန်းနေစရာမလိုဘူးလို့သိတယ်အနာဘိနန္တိပါဒနာတိဘာမှနှစ်သက်စရာမရှိဘူးဒုက္ခဝေဒနာပေါ်မှာအဲ့လိုစဉ္ညင်သုံးသတ်တာတော့တဏှာအမရှိတော့ဘူးလေတဏှာမဖြစ်တော့ဘူးတခါဒုက္ခစေဝေဒနာဝေရတ္တိဆင်းဒုက္ခရောက်တယ်ယန္တာဆိုဆင်းဒုက္ခရောက်ပါရောက်တယ်ယန္တာလဲဟိုထိခိုက်ပြီတယ်ဆိုလို့ရှိရင်နာမပဲလေခန္ဓာကိုယ်ကဒုက္ခဝေဒနာခလုတ်တယ်နာမပဲကွဲတယ်ပြဲတယ်ဆိုလည်းနာမှာပဲအယူကျိုးရင်လည်းနာမှာပဲချော်လင်းလည်းနာမှာပဲအလုံးအပူတယ်ဆိုရင်ပူတဲ့ဒုက္ခခံရမှာပဲအေးရင်လည်းအေးတဲ့ဒုက္ခခံရမှာပဲဟုတ်အဲ့ဒုက္ခဝေဒနာတွေဖြစ်လာတဲ့အခါမှာယန္တာပုဂ္ဂိုလ်ကပါသည်တာအနိစ္စတိပါဒနာတိဩဒီဒုက္ခဖြစ်တာဆိုလည်းထာဝရမဟုတ်ဘူးတခဏပဲလို့သိလိုက်တယ်အနိစ္စောတိတာဆွဲလန်းထားဖို့မဟုတ်ဘူးဆိုလည်းသိလိုက်တယ်အနဘိနဏိတာကျင့်နှက်เสียလို့လည်းမဟုတ်ဘူးလို့လည်းသိလိုက်တယ်အဲ့ဒါလိုပဲအတုခမတုခစေဝေဒနာဝေရတ္တိအတုခမတုခဆိုတာဒုက္ခလို့လည်းခန္ဓာရာမဟုတ်ဘူးဒုက္ခလို့လည်းခန္ဓာခက်တာမဟုတ်ဘူးနှစ်ခုချာဒါမသိတာမထင်ရှားတဲ့ခံစားမှုလို့ပြောတာဒါရီအများကြီးပဲဖြစ်တာပဲလေဒုရေဒုက္ခဖြစ်ရင်သိကြတယ်ဒုက္ခဖြစ်ရင်လည်းသိကြတယ်အရုက္ခဘာဒုက္ခဖြစ်တဲ့ကကြမသိဘူးမသိလိုက်ဘူးသူကသိမှမထင်ရှားတာမထင်ရှားဘူးမထင်ရှားတော့မသိဘူးမသိတော့မောဟဖြစ်တာပေါ့အဲ့ဒီမှာအရုက္ခဘာဒုက္ခဖြစ်ရင်လည်းပဲအလွတ်မပေးဘူးအနိစ္စာတိပါဇာနာတိမမြဲဘူးဆိုတော့သူကဆင်ញင်သုံးသပ်လိုက်နိုင်တယ်အနိစ္စောတိတာဆွဲလန်းထားဖို့မဟုတ်ဘူးအနဘိနန္တိတာကျင့်တတ်ဖို့မဟုတ်ဘူးဆိုတာလည်းသိတယ်အဲ့တော့ယဟနာပုဂ္ဂိုလ်ဟာဒုက္ခခံစားလည်းပဲတဏှာနဲ့မတွဲတော့ခံစားမှုတက်တက်သာဖြစ်တယ်ဒုက္ခခံစားလည်းပဲဝေဒနာနဲ့ဒုက္ခခံစားလည်းပဲဒေါသနဲ့မပတ်သက်တော့ဘူးအဒုက္ခမဒုက္ခဝေနခံစားလည်းပဲအဝိဇ္ဇာနဲ့မပတ်သက်တော့ဘူးဝိတန်ယုတ်တော်သူမှအကုသိုလ်တွေနဲ့တွဲလာတာမရှိတော့ဘူးလို့ပြောတာခံစားခံစားရုံတက်တက်ပဲသူခံစားနေတယ်ဝိတန်ယုတ်တော်ဝါနာအဲ့တော့ဒါနဲ့ပတ်သက်ပြီးဟောတာလေးတွေရှိတယ်။မြတ်စွာဘုရားလည်းမျက်စိရှိတယ်။မျက်စိရှိတော့ကောင်းတာလည်းမြင်ရတယ်ဆိုတာလည်းမြင်ရတယ်။အဲ့တော့ပုထုဇဉ်တွေမှာလည်းမျက်စိရှိတယ်ကောင်းတာလည်းမြင်တယ်ဆိုတာလည်းမြင်တယ်။ဘာกว่าလဲ။အဲ့တော့ပုထုဇဉ်တွေကကောင်းတာမြင်လောဘဖြစ်တယ်မကောင်းတာမြင်ဒေါသဖြစ်တယ်။မြတ်စွာဘုရားကမြင်တာတသက်ပဲအကောင်းဆုံးဆိုတာကိုအကြောင်းပြုပြီးတော့လောဘဒေါသမောမဖြစ်တာ။အဲ့ဒါกว่าချတယ်စေရဘလို့တည်ငြိမ်နေတယ်ဆိုတာစဉ်းစားကြည့်လေဒုက္ခဝေနခံစားလဲလောဘမဖြစ်ဘူးဒုက္ခဝေနခံစားလို့လဲဒေါသမဖြစ်ဘူးအရုက္ခမဒုက္ခဝေနခံစားလို့လဲမတိတယ်ဆိုတာမဖြစ်ဘူးအလုံးအခံစားတယ်လုံးဝလွတ်တယ်အဲ့ဒီမှာရသဗျာဆက်ဟောတယ်သောကာယပရိယန္တိကံဝေရဏဝေရိယမနောကာယပရိယန္တိကာဆိုတာမျက်စိနာနာလျာကာယဆိုတဲ့ပင်စထွာရပင်စထွာရဆိုတာတက္က၅ဘောက်ဒုရယတဏမကိုယ်ကာယနဲ့ပတ်သက်တဲ့တက္က၅ဘောက်ရှိတယ်မျက်စိတက္ကနာတက္ကနှာခေါင်းတက္ကလျာတက္ကကာယတက္ကပေါ့တက္ကဆိုတာဝိညာဉ်ထွက်တာတော့မျက်စိကအဆင့်အာယုံကိလေသာဖြစ်တယ်ဒေါသဖြစ်တယ်လောဘဖြစ်တယ်နားကလည်းအတန်ကြပြီလောဘဖြစ်တယ်ဒေါသဖြစ်နှာခေါင်းကအနံ့ရပြီလောဘဒေါသဖြစ်တယ်
Leaga, Yada Kavi, lower the upsede, can I go and tea be lower the upsede? Anyma, Yasiga, saying I owe me and be Lucian, eh? Mene, I owe a gong Lucian to cow in upsede. Mene, I owe a magong Lucian to cow in upsede. To cut a upset away. Naga, jalai de, gumajai de, dancer, babset. Toka, gojai de, dancer, duka, chinate. Nakonga, and nan, gumajai de, and nan is in toka. Dodapse de, gojai de, and nancy. Then absipia. Leanga sare, come on, majai de, sasa sui. Then up, dodapse de, jai de, sasa sui, and low absipia. Can I go a tea tree there, Kama? Can I re tea tree? Umame. It is Sawaya Dima, Nuidele, what I do see, Hanja. Pure Chema, the Doka. Pure Chema, Eagolinet, Lilia, to capture them. I do got to capture them, Boma, Loba, to the upset. And I'm going to mapsit dobu. Era Kukaya nepat the day. Pinsa to Ara nepat the day. We are not he who can that a kamalebe. The war about Nepo. Siwita Briandika, we are not, we are Yama, no, Siwita Briandika, we are not, we are Yamadipa. Siwita Briandika, we are not, but no to Aram upset, we are not. But no to Aram upset, we are not. We grab shellar, do I am shitter? No, I am shibido, chode a kajaro. But what a kuma? Suida bray and digasa, Manodo Arau, chicken vipsede. I got breathery, say ma, go shellar, anywhere now. Now so ma, sudi say ma. Do I choyat, shiatore? I'm a weird nashi. Oh, breathery don't a palare weird nadi, sudi say najaro, choyano. Kaya Priya Dika Virenasa, now Mapsella. Yes, she la reca ma. Ti Virenapse de, Nasi la reca ma, Adane, Javi Virenapse de, Nakon si la reca ma, Anane Pse de, Lea si la reca ma, Yada bom, Mapsellare, Kokaya si de boma, Kaya Mapse. Tuga, now Mapse. Now Mapse be medu in Chokare. Soluraga. Yes, in Anna Lea Gayane, Sunday, we should have weed and I got the coo. Say to him, I should have weed and I did. Say, I do in a city weed and I got the coo to a little Nakumata. Yes, you have said that weed and I got in Chode. Kukayama said that weed and I got in Chode. Yes, he I'll go need a chamber and move your tension. Then I said, don't let me see I'll go. Low up, she let. Oh. ထက်ထက်တန်တန်ကြီးဒေါ်လာဖြစ်လဲထက်ထက်တန်တန်အဲ့ချိန်မှာဒါ30လေး40 50လောက်ကြတဲ့ဖြစ်ရောလာ60ကြတော့ရောသွားတဲ့80 ไอ้สิกขาษาจะเนี่ยย่อตัวอโพยิแม่ยิผิดตาไอ้สิกขาษาจะก็ย่อตัวอะไรอ่ะกายปริยันติกาวีรณะก็น้อมมาผิดไปแล้วอะยิ่งชุบตัวแล้วตัวอะยิ่งย่อบ้าตัวแต่จีละลุษิมันไม่รู้มันไม่รู้อะไรเพล่ะถ้าตามมุริอาเนตัวแล้วชีวิตปริยันติกาสรแล้ว ตัวก็รอชื่อนี่เทวีสรมานอกซ้องสุริสัยมานํ้าลงมาได้มาဖြစ်ပြီးတော့ချုပ်သွားတာအဲ့ဒါသူကတော့เทวีဆိုရင်တေကနိခံရတဲ့ဒုက္ခမှာဆိုပြင်းပြင်းထန်ထန်ခံသွားတယ်တေရဲ့အခါမှာပြင်းပြင်းထန်ထန်ခံသွားတယ်တို့ရှောပါမသွားဘူးပြင်းပြင်းထန်ထန်ခံသွားတယ်နောက်ဆုံးခံသွားတာအဲ့ဒါနှလုံးသားထဲမှာနောက်ဆုံး ที่ชี้ပြီးတော့ညှိနှိုင်းသွားတယ်အဲ့ဒါတွေကိုသိတော့ကာယတပိဒါဥဒ္ဒံစီဝိတပရိယတနာဣတိဝတ်တဘောယန္နာပုဂ္ဂိုလ်တယောက်ဟာ
Prinibhan Sangani ma, ari Sivita Priyandika sa Virana ko khansa pide na. Ari Virana re aloha nyein doare. Nyein doabiro, tarira lo sure, bori, te bori jive janare. Janare ko nyein doare. Se khansa mure ko nyein doabiro sure. Ati se di le nyein na veda, me Virana ko udi biara. Virana re loha nyein doabi. Upama bane duro se, opo de lua, opo de pure ane orego abien to biro, dansi biro chata lai de kama. Paramara makai nai long pure ari orea, pure ane sweto la de kama, makai nai long pure. Dapsi biene mi boma, jibi yuwa chabi si ta de kama, dapsi biene edwa. Tapi ini itu. Now ubah channel ada boom siro. Enak lu be. Siapa bogo ya? Now semua cima solusi. Teh bori jiwa channel ada. Sekarang saja di alam cahaya api. Abu di alam cahaya api itu. Tapi yang sebenarnya lu ubah map itu. Tadi rani wadidan di pasana di. Bawa aku ada luti lah. Kalau di ni apa biasa biasa. Di kunci ni ni, begon ni terlalu deh. Jangan itu, pusing lah. Tangki macam ada begui. Apa yang saya kau perlu usaha le. Jadi lebih sih boh. Tangki macam ada. Perlu matinya ada le. Ado kengkau jangan dah pukuh ha. Punyawi dengara, apunyawi dengara, anisawi dengara sura. Kudu audu dengara reku, tu lak dire lu minu tinyala so. Mati mau piya. Davin dengara re alung chowdwa lu si, dengara chowchinyo. Wainyana sura si dire lu minu tinyade la. Mati no bau piya. Ra wainyana masiro bu, wainyana chowdwa re se. Nama rupa sidire lu minu tinyala, mati mau piya. Nama rupa chowdwavi, nama rupa masirovu, nama rupa chowdware soe. Nala erana arana chowba sidire lu minu tinyala, mati mau piya. Arana chowba chowdware, pada chowdware soe, pada chowdau jambio biro, wirana sidire lu tinyade la. Mati na bau ya. Erau wirna, wirna ha ajuemme cokdua biro. Wirna ajuemme masirau, wirna lawa cokdua resu. Tena sidire lu tiandi lah, mati mau ya. Tapi tena masirau, tena lawa cokdua bisu. Ubaran yo piu malu tiandi lah, mati mau ya. อุปาทานก็เลยลงว่าชั่วตัวบีลงว่าไม่ใช่รู้อุปาทานนี่ชั่วตัวบีส่วนเพราะว่าสุดเลยกรรมบัวสิ่งเดียวที่เดินได้ละมันเทมาอุปยานะแต่ว่าตัวมันน่ะเพราะว่าอัตติเพราะว่าสุดละเช่นขัดเดินลงว่าไม่ใช่รู้เพราะว่านี่รู้ละเพราะว่าชงยิ่งตัวบีสูรุษีบินุขอสัตย์เป็นยังไงท่านไม่ฟังเสียงสุดละสิ่งเดียวที่เดินมาตลอดไม่ใช่ว่ามาบ่าวปยาน เอ้สาดีลงว่าชั่วตัวสาดีลงว่าไม่ใช่รู้สาดีชั่วตัวอะไรสิสารามรณะสุเรอุระเตระสิดีเรลุเทมลาสมเทมาอุปยาไม่คนนี้ทวีพิเคนเลยอาเสียจังที่อะไรชั่วตัวเองจุดที่อะไรลงว่าชั่วเลยเอริมาเนี่ยสับยากะนี่กงชั่วปีรอตาดูตาดูไปคุย เอ้เก่าเนี่ยเก่าเนี่ยตาดูตาดูไปคุยยังหนุ่มตัวพี่ไรเดาไม่สบายเก่าเนี่ยเขาเตะเอว่าไม่ได้ไปคุยงับย้อนได้ไหมที่ได้ไหมแต่ถ้าคุยชดได้น้องไม่ใช่เราสติจารย์นี่ดังเอ็นจะท่าแต่ช้านี่เนี่ยไม่ใช่ผู้เรียนท่าไปเลยเนาะแต่เราไม่เข้าผู้งับย้อนได้ไหมมันเนี่ยแต่เดี๋ยวท่าไม่ได้ไปคุยที่มุสตาร์งาจะเข้าไม่ได้ยุ่งยากเลย
နှလုံးချပြီးတော့ငါပြောတဲ့အတိုင်းမှတ်တာရှုံးငါစကားကိုယုံညာငါပြောတဲ့အတိုင်းတေချပေါ့ဆိုတာကိုမင်းတို့လက်ခံညာအတိမုစရာဆုံးဖြတ်ထားကြနေခင်ခါဟောတာနေပြီကိစ္စဒီချက်နဲ့ပတ်သက်ပြီးမင်းတို့တန်တရားတွေဘာမှမဝင်နဲ့အဲ့ဒီဝန်တော်ဒုက္ခတာဒါဟာဒုက္ခရဲ့ဆုံးသက်ဖြစ်တယ်ဆိုရတာနိဗ္ဗာန်ဆိုတာကိုရှင်းပြသွားတာနော် အဲ့တော့ဒုက္ခချုပ်ငြိမ်းရနိလန်းရှာတယ်ဆိုတာဒီနိလန်းနဲ့ပဲသွားမှဒါလုံးဝဒုက္ခချုပ်ငြိမ်းမှာဖြစ်တယ်ဆိုတာကိုထင်ရှားပြလို့ရင်းဖြစ်တယ်ပေါ့ဒါနိရဏဝေကတန်ရုံမှလာတဲ့ပရိဝိမန္တတုတ်မှာပရိဝိမန္တနာတုတ်မှာမြတ်စွာဘုရားရှင်းလင်းဟောကြားတဲ့တရားတော်ပဲဖြစ်တယ်ဒီလိုဏီကုံချုပ်မှာငါပြောတာကို ရှုံညာလက်ခဏညာတန်တရားမထားကြနဲ့လို့ပြောတာဒီတသုတ်ဖယ်တွေ့ဘူးသေးတယ်နော်ရှိကောင်းရှိမယ်ဒါပေမဲ့ဒီတသုတ်မတမ်းထင်ရှားတယ်ပြောတာငါပြောတာလက်ခဏညာငါပြောတဲ့အတိုင်းပဲလုံးဝမလွယ်ဘူးမင်းတို့ငါပြောတာယုံညာလက်ခဏညာဒါဟာဒုက္ခရဲ့ဆုံးသက်ဖယ်ဒုက္ခချုပ်ငြိမ်းရမယ်လမ်းစဉ်ပဲလို့ဆိုပြီးမြတ်စွာဘုရားရှင်းလင်းဟောကြားတာဖြစ်ပါတယ်တရားချက်ကိုသူတို့သိပြိဿပေါင်းတို့ ယောရိဆုံးမဖြစ်တဲ့ပြိဝံဝန္ဒနာတုတ်တံမှာဟောပြောဆုံးမထားတဲ့အချက်တည်းဟာဘဝတစ်ခုရဲ့အကြောင်းတရားတွေကိုသိရှိနားလည်ပြီးတော့အစဉ်အမှန်ဒုက္ခချုပ်ငြိမ်းမှုရာအတွက်နိလန်းကိုစူးစမ်းရှာဖွေတဲ့လမ်းစဉ်ကိုမြတ်စွာဘုရားရှင်းလင်းဟောကြားတာဖြစ်လို့ဘုန်းကြီးတို့တွေလည်း ကိုယ်တဏ္ဍမှာရှိတဲ့ဆင်းရဲဒုက္ခတွေဆုံးသက်ဖို့ဒီလမ်းကြောင်းကသွားရမှာဆိုတာကိုယ်စီကိုယ်စီမှတ်သားပြီးတော့ဝိပဿနာတရားကိုကြိုးစားအားထုတ်နိုင်ကြပါစေကုန်သတည်းအာသုသာသုသာသုအလုံးစုံကြမယ်ရှင်ဖေယားဖေယားတို့ဤတော်တို့သည်ဓမ္မအတိညာ ရှိမသာလင်နိဗ္ဗာန်ချမ်းသာကိုဓမ္မပြုနိုင်ပါသောကြောင့်ဓမ္မပြုနိုင်ပါသောကြောင့်ဓမ္မအတိညာဓမ္မအတိညာရရှိစေရန်ရှိတန်ကြလျက်ဓမ္မသဘင်ဆင်းခြင်းပါပြုလုပ်ကြ၍အဝတ္တဒါနဓမ္မဒါနတရားလှူတော်ကို ပေးလူကြပါကုန်၏တရားတော်မြတ်ကိုရွတ်သေးလေးမြတ်စွာမမတ်သာသာအာယုန်ထားလျက်နာကြကြပါကုန်၏တရားတော်မြတ်ကိုတတ္တဝဝတ္ထုအစုစုလိုဖြင့်ပူဇော်ကြပါကုန်၏ယနေ့ယခု အထုပ်ပြုလုပ်ကြရသောဤကောင်းမှုဤကုသိုလ်စုစုသည်နိဗ္ဗာန်ချမ်းသာ၏အကြောင်းထောက်ပံဖြစ်ပါစေသတည်းဤကောင်းမှု၏အဖို့ပါကကိုအမိအဖအဖို့ဖွာဆွေမျိုးညာတိတို့အားကုသိုလ်အမြ ဝေငါဘာကုန်ဤသာသနာတော်ဆောင်နှံလောကဆောင်နှံတို့အားကုသိုလ်အမြဝေငါဘာကုန်ဤသုံးသက်တဘုံကျင့်ဤကုန်သောလုံးစုံများစွာတတ္တဝါတို့သည်ကုသိုလ်အမြကိုစည်းရကြကုန်သည်ဖြစ်၍ကိုစိတ်နှဖျား ချမ်းသာကြသည်ဖြစ်ကြပါစေကုန်သတည်း